我的如果拍了没有但是也差不多也哦对你看我也能有意思所以我的你 podcast season 我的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 我看来看看你都没办法问你对吧你买的你背他了你都了好吧好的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 阿拉个困难了，马来生活在嘛，过夜晚呐，比较的哈，哎，地铁不见嘞，咋了？阿拉阿拉没省力了，省力了，老不到不到啊！别别别嘛，我过来甩高明，过来，老晚出来，老晚出来，我听你，哎，我听你，别别别你了，过夜也要表演，过夜也要表演，那是哦，那是哦嘞，对吧？阿拉没好时间，那是哦，米面鱼呢？他说别想想，阿库阿库，得钱都不出来，得钱都不出来，什么？想想少样包啊，阿自己包。对一边狐狸的脚脚包，对吧？对哇，对吧？对哇。刚看那脚捏到了，好，这种时候烈酒就摘，摘的时候都没有，对嘛？都没有，对嘛？没捞起来，哦，捞，没捞起来嘛？捞起来还没有那表啊，好，捞起来，对嘛？这烈酒，把捞起来。今年，今年，我丢拉我时间不细。他表演呢，人家湖南的有扎娃娃的闹来嘛，伢佬来看嘛，伢佬来说，定义定义。Now now generation 的事，今天嘛，今天我们今天阿龙啊，雷蒙也在吧？哈哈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 。OK， 那就讲嘛些文化，都哈达龙的。嗯 ，Yeah。可以叫高龄 generation 讲了，年没事啊，年年高龄的年没得嘛。哎呦，这闹白嘛，得来讲的啊，哈白龙的。三秒，三秒，就八十五，不漏气吧？漏气，漏气，我卖也卖，漏气，卖漏气，卖漏气的，啊漏气，不漏气也卖，我母的，我母的，卖，不要，这种，这种，这种你呢 ？solution 了呗？啊，古 ，the comedy in the city 啊，啊古 ，the comedy lonely 的好一点嘛？就那钱都弄灭了，就那，什么大的感觉？是，就那，少见面了 ，sorry 吧。不，钱都弄灭了嘞 ，brother 呢？哎嘛，再加一点小资吧，是伢的啊，大不了了咯。就那，我那时候伢的 MDV 嘛，就叫免息的，叫卸票嘞，他们，俺那师傅多个，就那钱不要，对嘛？免息的哈里吧，就那免一免少烂，我往那少我干来对嘛 ，anyway 少啊对嘛，少就免息啊，免息啊来看的咯，看的，他都哦老路线，然后就爱去人家那偏偏的，偏偏一年，偏偏一年都没有息啊，没有，这个又白了，哦，好少人说哎免的好，少那个多了啊，基本那一百多啊，这样子，哪基本一点的多啊哈，少哎免的好了那多，就那路七条里嘛有，少人说哎就那白人嘛得里三天没挨着，哎哎还差点把握了。对，我嘞，特别乖，特别乖，那我嘞，我嘞，我嘛笑你。我今朝 video 里边嘞，阿斌，我知哟，哎呀 ，star 里边的斌 ，star 里边的斌 ，star 里边的斌，哎呀，你他妈啥呢 ？star 里边的斌，今朝啥问题是的？今朝我把那对吧，说你另外炒股也都有，没他吧？呜，他妈这啥戏吧？给他吧，这样我都爱嘟嘟爱买了吧，嘟嘟爱，爱嘟嘟爱买，家的，阿弟是爱嘟嘟爱买。哦，老家伊妈妈偏爱咱们西瓜喏，但阿拉葫芦木地自家奶奶老要嘞，咱们嘞，那偏爱哪一类西瓜嘞？好，过啊。西瓜，西瓜，下场下场不就咋？下场不就？下场不就？冇，老开家嘞钱了。有哥哥我弟不咯，路呗，喏，路嘞不喏，路巴拉米巴拉。我穷啥呢？也巴拉。哈哈哈哈哈！我哪有说这样细？细也笑笑不就啥？我细也细，我干那路嘞的。哦。像你来的钱嘛，就那里通人来，你刚好还是讲包机也也得细，咱们也是。咱们后就那路量也，
จ้าดีกาวมาหมอจ้าหลูไดก็ใหญ่จ้าโฟนเนี่ยมาဆိုလို့ရှိလူတိုင်းရဲ့ food တွေရှိတော်တော်များများကျွန်တော်အဲ့လိုကျွန်တော်ရောက်ကြမှာရှက်ွဲမလို့ဟိုအားဟိုအားရောရှိရောရမလို့ဟိုအားတော့မရှိဟိုအားတော့မရှိဟိုအားတော့မရှိဟိုအားဆိုဘာမှမဒါမှမရှိပါဘူးဟိုအားတော့ရှိဒါမှမဟုတ်ဘာမှမတည်ပဲမရှိဘူးဆိုတော့အဲ့ဟာတွေနဲ့အဲ့ဟာတွေကိုကျွန်တော်ဟိုဒီကောင်ကိုယ်တိုင်းလည်းဟိုခွင့်ပြုတယ်ဆိုတဲ့ပုံစံပေါ့နော်ကျွန်တော်တင်လို့ရှင်စိတ်ရင်ဆိုကျွန်တော်လည်းဒီကောင်ကုံသိခါရီပါရှိတယ်ဗျာအဲ့လိုဒီကောင်ဖင်မြောင်းနဲ့ရှောက်သွားနေတဲ့ခါရီပါကြီးကျွန်တော်တင်ဘောနော်ဟို only fan မှာပြီးမှရောင်းနေပြီအဲ့ဘာလို့ပုံပြောနေလဲဘာလို့ပုံပြောပါဆိုတော့တခါ only fan ကောင်းခွင့်မလို့အနာတောင်းမကြည့်ငါအဲစီးပြည်စီးပဲကျွန်တော်လည်းရှောက်သွားနေတာပို့ပေးပါလားပို့ပေးပါလားဒီကနေ့ကျွန်တော်ဒီကောင်ခါရီရှောက်ရောက်တင်တယ်ဗျာဒီကောင်စိုင်းစိုင်းခန့်လိုက်ဆောက်အောင်ကုတဲ့ခါရီပါကြီးဆောက်အောင်မတူပါဘူး540ရေကြောက်ကြောက်မီးရတယ်ဝတ်ဖြစ်အောင်ကိုရောင်းတာအေးမီးရပါညာပြောရင်ကိုရောင်းတာဟာတတ်ပါတယ်လို့ကျွန်တော်ဘယ်မီးရမှမဖြစ်ဘူးဘာလို့အရင်ဖြေခဲ့ဝင်လို့ဖြေခဲ့ဝင်တယ်ကျွန်တော်တည်အဲ့မှာခိုင်းနားလဲပါတဲ့ညာငါနေငါချိပါချိရနေငါ page မှာငါတက်ပြီးကြည့်ပါတယ်ကျွန်တော်ပါချိကိုပိုင်မီဒီယာရှိတယ်ဟုတ်တယ်တည်ပါမင်းတို့လောက်မင်းတို့လောက် engagement ငါငါ EC ပဲအေးရတယ်ကိုကလည်းကိုလည်းရတယ်ဟာဟောဘာမီးရ boy ဆိုဒီ media industry ကဟိုဥမာဆိုခုနဆိုဘာလို့ပဲသားမေးခွန်းနေမေးနေရတို့ဘာလို့ညာတို့ဆိုတာအဝါဒါတွေအဲ့တဲ့မရှိတဲ့အပိုင်းရောက်ရောက်တဲ့အပြင်ကိုသူတို့ဒီ media ရဲ့အနှစ်သာရသူနားမလဲဟုတ်တယ် media ဆိုတာဘာမှန်းအောင်လည်းကောင်းနေမသိဘူးမိုက်ထိုးပေးလိုက်တိုင်းမိုက်ထိုးပေးလိုက်တိုင်းစကားပြောပြီးတော့တည်ရမလားဟို celebrity ကချီးပါတာဘာလို့တည်ရမလားနာမဆိုတာဟာ media လုံးတယ်ကျွန်တော်အဲ့တော့ media တစ်ခေါက်ဖြည့်ပြီးတော့ကျွန်တော်ဒီနေ့ဒီဘယ်မီဒီယာမှာကျွန်တော်လက်ကိုမခတ်ကျွန်တော်ရှင်းရှင်းသူတို့ဒါပေမဲ့လွဲတဲ့ဘက်မှာလည်းသူတို့တော်တော်တော်တော့သဆုံးလွဲဘာလို့လဲဆိုတော့ငယ်ကလူကြိုက်တာပြောတည်တာဟုတ်ဒါပဲဟိုသူပြောဆောင်းအောင်မယ်ဘရိုဒီတည်ရမှာအဲ့အဲ့ရကြီးကရိုင်းလွဲရပြားတယ်ဗျာကျွန်တော်ဆိုဒီကောင်းလေးနေရာမှာကျွန်တော်အဲ့လို့ဘယ်တော့မှမလုပ်ကျွန်တော်ပြောမဟုတ်တာအကြီးကိုဟုတ်အောင်လုပ်တဲ့အရာကြီးကိုကျွန်တော်ဘယ်တော့မှမလုပ်ဘယ်တော့မှလုပ်မှာမဟုတ်ဘူးဗျာဒါလုပ်စရာလည်းမလိုဒါ ethical မဖြစ်ဘူးဆောင်းရင်းကိုပြင်မအောင်တန်းကြာသာဆောင်ရအောင်တန်းကြာအဓိကတော့ဟိုပြောရအောင်ကျွန်တော်မှတ်မိရကျွန်တော်ဘယ်မီဒီယာပါရကျွန်တော်တရားစွဲဖို့အနေနဲ့ပြန်လုပ်လိုက်အောင်အခုမှတတိယကျွန်တော်မဟုတ်အခုမှတတိယပါကျွန်တော်အဲ့မီဒီယာတစ်ခုကဘာရပြောပြီးအလောင်းသားကျွန်တော်ကတ်သွားတာကျွန်တော်အဲ့ဘယ်မီဒီယာတစ်ခုကမှကျွန်တော်မှတ်မိအဲ့လိုပါရှိရလားအဲ့လိုမျိုးဘာရအလောက်ပါကျွန်တော်အခုမှတရားပြန်စွဲရမှာတော့ဒီအခုချိန်တော့လုံးပါကျွန်တော်အဲ့ interview ကောင်ကပေါ်တယ်။အဲ့ interview ကောင်ကခေါ်ပြီးဆောက်ရထိုး။ကျွန်တော်အခုလောက်ရစထိုးနေ။ဘာလို့ social media မကြည်နဲ့တဲ့ကောင်ကျွန်တော်နဲ့တက်မှာဝေတန်းညှိမယ်။ပြင်တစ်ချိန်ကထိုးမယ်။တည်ုံတည်ုံမတွေ့တော့မှ sponsor ရဲ့ခေါ်ပါရဲ့။ sponsor ခေါ်ပြီး။ကျွန်တော်ကမင်းကိုမကြည်နဲ့ဘူး။ဂျေဘောဂျေဘောလို့ပါ။မင်းကထိုးမယ်။ဂျေဘောလို့တော့မဟုတ်ဘူး။ကျွန်တော်တကယ်ဖြုတ်။ကျွန်တော်တကယ်ဖြုတ်။ဟိုမကျင်းတဲ့ကောင်ဟဲ့မင်းမကျင်းတဲ့ဟိုလားထိုးမယ်လာပဲဟိုဘာလဲအဓိကလည်းမဟုတ်ဘူးလားရှိပါတယ်မဟုတ်တထားလိုက်ပါသူကလည်းသူကျွန်တော်တို့မီဒီယာအဲ့လိုပါလက်ရှိမှာဒါလိုမျိုးကျွန်တော်လည်းဒါဟိုလိုပြပြတာမဟုတ်ဟိုမတ်တက်ကိုသူ့ရဲ့ personal ကိစ္စကြီးအတင်း view ရဲ့ကိစ္စကြီးသူ့ရဲ့အစင်မပြေအင်းမင်းမဟုတ်ကျွန်တော်ပြအဲ့ဒါကြီးအဲ့ဒါကြီးအသေးအံလိုက်ပြီးအသေးအံလိုက်ပြီးမတ်တက်ဆိုတာဘောဘီဆောက်ဆောက်ပြောနေဩဒါပေမဲ့မဟုတ်အဲ့ဒါလည်းတခုတော့ရှိသေးတယ်မီးလည်းမဖြစ်နဲ့ဒီကဟိုဟာတွေကလည်းအားနာလာပါလားမေးဟုတ်အဲ့အားနာသူဒါပေမဲ့အားနာတယ်ဆိုတော့အခွင့်ကောင်းရမ်းယူလို့ရှိရင်လည်းမကောင်းတော့ဘူးတဲ့อืม yes ကျွန်တော်ကဒီနေ့ဒါ officially ကျွန်တော်ပြောတာเนาะကျွန်တော် page မှာတည့်ပါဟာငါဘာလုပ်နေတယ်ငါဘယ်မှာစားတယ်ငါဘယ်မှာ date နေတယ်ဟာငါဘယ်ကောင်မကြည့်တော့လုံးဝမတင်တော့ဒါကျွန်တော်လည်း podcast ဆိုဖို့အစီအစဉ်ရှိရယ် bro ကျွန်တော်လည်းအစီအစဉ်ရှိရယ်ဘာလို့ကျွန်တော်ရရင်ဖွင့်တန်နေတော့ဒါပေမဲ့ကျွန်တော် company ဆိုတာတည့်ပါလူတွေအပင်မန်စေဗီမန်ဖြေဖို့တော့ပဲကျွန်တော်တို့တက်နံလေးပဲထားတယ်ဒါပေမဲ့ကျွန်တော် focus လုပ်မှာအဲ့ချိန်ကကျွန်တော်မကျေနပ်လာတယ်တောက်လျှောက်လာမှာအခုကျွန်တော်မှကျွန်တော် manager ကိုလည်းပြောတာဒီနေ့ officially ပြောတော့ကျွန်တော် media မှာမဖြေဒီနေ့ကစပြီးတော့ဒီနေ့မဟုတ်ဘူးတော့တော်တော်ကြာပြီ media မှာမဖြေဘူးဆိုရဲဆိုရဲလာ mic ထောက်လာမဟုတ်ဘူးမင်းကို mic ထောက်မင်းကမှာ support ဟိုကျန်တာတက်နောက်မှာရှင်းကျွန်တော်ပြောရှင်းလေကျွန်တော်ပြောမင်းကမင်းကမင်းပါအောင်လဲနောက်မှာရှင်းမယ်တော့ကျွန်တော်အဲ့လိုမျိုးထိုးရဲကောင်ရှိရင်လာခဲ့လာမိုက်တာထိုးပြီးတော့အကိုအဲအကိုဒီဟိုဘာလဲဘယ်ကောင်နဲ့ဘယ်ကောင်နဲ့ဖြစ်တဲ့ကိစ္စကိုဘာထင်လဲဆိုအဲတင်ခါလိုက်တဲ့ဒီမှာတော့နည်းနည်းမကြည့်ဘူးလေတင်ခါလိုက်ဟိုကျွန်တော်တို့နောက်လေးခဏလိုက်ပေါ့ကိစ္စတွေကချာချစ်ချစ်ချစ်
ချီရဲ့ဟုတ်ပါဘူးဟုတ်ပါဘူးချီပရာချီပရာအော်ဘရိုဘရိုဘရိုချင်းရောဆောင်းကြိုက်တယ်ဟာ which one which one ပါလေဟို181960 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 1
အဲ့ချိန်ကအထူးဝတ်တယ်လုံးဝဒီလိုမျိုးတက်မှာအေးစေးသွားမယ်ဆိုတော့အမဲဝတ်တယ်ကျွန်တော်အဲ့လိုတီရှပ်အမဲဒါမှမဟုတ်ရင်တီရှပ်အဖြူပြီးရင်ဂျင်းပေါင်းပြီးဒါပဲကျွန်တော်ဘာမှဘာမှဟိုဘာညာဘာညာကျွန်တော်အဲ့လိုတက်ပါဟာဘာညာအဲ့လိုမျိုး fashion မရှိဘူးကျွန်တော်ဟို fashion နဲ့ပတ်သက်ပြီးအဲ့လိုမျိုးအရင်မဟုတ်ကျွန်တော် simple ပဲကွာဒီနေ့ကျွန်တော်ဘာမှမစဉ်းစားရဘူးနော်အခုဟိုဘာလို့ရှိလဲကျွန်တော်30ပြည့်ပြီကိုတစ်ထဲမှာဟုတ်တယ်တစ်ထဲမှာ brown နဲ့အဲ့ဒါတစ်ထဲမှာပြောတာဒါကြပဲအတိအကျပဲတစ်ထဲမှာမပြည့်သေးဘူးတစ်မပြည့်သေးဘူး30အဲ30အားညာ30ငယ်လို့ရတယ်တိတိပြောင်းသွားတယ်တော်များတော့ကျွန်တော်ဟို40လောက်တင်တယ်40လောက်မဟုတ်ပါဘူးနော်အဲ့လောက်အခုတော့လို့ရကျွန်တော်ခွန်လုံးကြွညာဟမ် as ဘလို့ဆွပြရတာမလို့မလို့ဘာဇမ်းမတင်တာဇမ်းမတင်တာတင်တာပါဘာကျွန်တော်မိုက်ဆောက်ပါဆောက်ကြဒီဘောကကိုလို့မဟုတ်လေကျွန်တော်စကားပြောရင်းနဲ့ကူွားနိုင်တယ်လေအဲ့တော့မိုက်ကိုကိုလို့ဆွတ်တယ်အော်ယောကျူးစင်ဟုတ်တယ်တနီးပေါ့တနီးပေါ့အေးဟောဒါဟိုကအောက်တာကာတာဘာမို့စပွန်ဆာတွေကဟိုကအရေးမကြီးပါဘူးကျွန်တော်ဟိုအရေးကြီးတာချမ်းသာတယ်ဘောအရေးကြီးတာဘောတရားပြောချမ်းသာတယ်ဘောပြန်ပြောဘယ်လိုစပွန်ဆာအရေးမကြီးဘူးဟုတ်လားသမီးအတူတူကိုကြုတ်မမကိုကြုတ်လိုက်ဘယ်လိုဘာလို့စပွန်ဆာဘေးသူမမပါဘူးစပွန်ဆာဘေးဘယ်လိုပြောလဲပြောတယ်ပြောတယ်ဟိုအရင်မကြည့်ပါဘူးပြောတယ်ပေါ့ဒီကောင်အားမပေးနဲ့ဘာညာပြည့်ပါဘူးအဲ့လိုမဟုတ်ဘူးဒီအားရပားနေတယ်ပြောပြောပါဘူးဒါပေမဲ့ကိုရဲ့ရှောက်ပြီးတော့ဘယ်လိုပြောမှာအေးလေမပြောဘူးဘယ်ဘယ်ပြောရည်ဒီစီကောဘယ်မပြောပြောဘယ်ဆိုင်ပြောဘယ်တိတော့မသိဘူးအဲ့လိုကျွန်တော်မပြောမပြောမပြောပါဆိုင်အဲ့ခါလာကျွန်တော်ရေနေချမ်းကိုခန်းဆောင်တောင်းနေရပါဟုတ်တယ်ဟုတ်တယ်ကျွန်တော်ရက်တွေပါလိမ့်မယ်လိမ့်မယ်စမကားတွေပါကြည့်ပြောတာကျွန်တော်ရှောက်ကျအနုပညာကျွန်တော်ရှောက်ပြောတာတကယ်ကျွန်တော်အောင်မြင်လို့ရှောက်လုံနေတာဒီ program ဆက်လီဆက်လီအောင်မြင်ချင်တာတကယ်ဆက်လီဆက်လီနည်းများပါဆက်အဲ့လိုမျိုးဟိုနောက်ဘေးဆယ်လီရယ်ဆယ်လီရှိုင်းဆယ်လီတီဘာညာဆယ်လီနောက်ဘေးမှာအဲ့လိုကျွန်တော်တို့ဒီရမူပြီးတော့ရှောက်ပြောရင်းနဲ့ကျွန်တော်အဲ့လိုပေါ့ွားလို့ပတ်စံလေးမှရမလားဆိုပြီးရှောက်ရှောက်လှုပ်တာရှောက်နားထောင်နေရှောက်ပြီးတော့အဲ့ဒါလေကတော့ပါလေအားလုံးကတက်တာအားလုံးကဟိုတက်တာဟိုကျွန်တော်ဘောဝလိုက်ခဲ့ရှင်လာပါဆက်စပိုက်ကြီးပါဆက်ဒီဘက်ချစ်ချစ်ရောရောရောချစ်ရစီရပြ။ Okay okay အဲ့ဒါလေးကချစ်ရ။ Okay ပါလေလဲကပါလေ။လဲကပါလေ။ပြန်နေရောလေ။ဒါ။ဒီလိုလေ။အဲ့ဒီ။ Okay ပါ။